မန္တလေးတိုင်းဒေသကြီးကြောက်စက်ခရိုင်ပြင်ချိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်ခရိုင်လူမှုဝန်ထမ်းဦးစီးဌာနတို့ပူးပေါင်းပြီးခရိုင်ပြည်သူ့စာကြည့်တိုင်းလူထုအခြေပြုဖို့ဌာနတွင်ပြည်ပခအတွင်းလိမ်ပန်းဆိုင်ရာကျန်းဖက်မှုတရှိကာကွယ်ရေးနှင့်တောင်ပြန်ဆောင်ရွက်ရေးဆိုင်ရာအကြောင်းအရာများကိုယခုလိုပဲဆွေးနွေးခဲ့ကြပါတယ်ရှင်ဒီမှာအနေနဲ့ပေါ့နော်ပြိပကအတွင်းလိမ်မိုင်းဆန်ရကျန်းဖက်မှုတာစီကောင်ကြီးနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပြပါဦးညီမလေးဟုတ်ကဲ့ပါရှင်ကျမတို့မြန်မာနိုင်ငံမှာဆိုရင်အမျိုးသမီးများပေါ်ကျန်းဖက်မှုတာစီရေးထျောက်တဲ့အရေးယူမှုရရှိရေးအတွက်ဥပဒေပေါင်းတွင်းရနေမှာဆောင်ရွက်ပေးလျက်ရှိပါတယ်ရှင်ငြိမ်းချမ်းရေးနိုင်ငံရေးချမ်းကဏ္ဍတွေမှာလည်းအမျိုးသမီးများပါဝင်ဆောင်ရွက်နိုင်ဖို့အတွက်လည်းတောင်းတထားပါတယ်ရှင်အမျိုးသမီးများပေါ်စီးပွားရေးအရအကျန်းဖက်မှုဤပညာဆိုင်ရာ၊ဝိုင်းဆိုင်ရာ၊ကြံဖက်မှု၊ရုပ်ပိုင်းဆိုင်ရာ၊လိမ်ပိုင်းဆိုင်ရာအကြံဖက်မှုနဲ့ဆိုရှယ်မီဒီယာတွေမှာအကြံဖက်မှု၊ရိုးရာ delete ထုံတမ်းစင်လာတွေမှာမျိုးသမီးများပေါ်အကြံဖက်မှုတွေဆိုတာလေးရှိပါတယ်ရှင်။ဒီမျိုးဒီအကြံဖက်မှုတွေပေါ်မှာကျိုးလိုတွေရှိတဲ့အတွက်ဒါမျိုးတွေကိုကာကွယ်ပေးဖို့အတွက်ကိုအသိပညာပေးမှုတွေလှုပ်ဆောင်ပေးလျက်ရှိပါတယ်။ဒါကြောင့်မို့ပဏိပက္ခအတွင်းမှာရှိတဲ့မျိုးသမီးများကိုအကာအကွယ်ပေးုံသာမကငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာလည်းပါဝင်အောင်လှုပ်ဆောင်ပေးဖို့လိုအပ်ကြောင်းအရက်ဖက်လူမှုရေးဖွဲ့စည်းများနဲ့အမျိုးသမီးဖွဲ့တွေကအကြံပြုတာတာကိုတွေ့ရပါတယ်ရှင်။ဒါကြောင့်မို့အမျိုးသမီးများကိုကောက်ွယ်ပေးတဲ့ဥပဒေရှိုံမှမက၎င်းဥပဒေကိုအကောင့်ထဲပို့ဖို့အတွက်ကိုလိုအပ်ချက်အရင်းမြစ်တွေကိုလှုပ်ဆောင်ပေးရင်းနဲ့အသိပညာပေးဖို့လိုအပ်လျက်ရှိပါကြောင်းပြောကြားလိုပါတယ်ရှင်။ကျောက်ဆွေခရိုင်ပြည်ဆက်ကပေးပို့တာဖြစ်ပါတယ်ရှင်။